လီယိုမက်ဆီနဲ့လူတိုင်းဓာတ်ပုံရိုက်ချင်တယ်အင်တာမိုင်ယာမီအသင်းဟာ2024မေဂျာလိဘောလုံးရာသီမစတင်ခင်နောက်ဆုံးခြေစမ်းပွဲအဖြစ်အင်ဝင်မှာနယူးဝဲလ်အိုးဝိုင်းနဲ့ကစားခဲ့ပါတယ်။36နှစ်ရွယ်ဂိုကြီးမက်ဆီဟာသူ့အသင်းဟောင်းကိုပြန်လည်ရင်ဆိုင်ခဲ့ရပါတယ်။အင်တာမိုင်ယာမီအသင်းတိုက်စစ်မှာတော့မက်ဆီကဆော်ရက်ဂိုမက်တို့နဲ့အတူဦးဆောင်ခဲ့ပါတယ်။မက်ဆီဟာအသင်းဟောင်းနဲ့ပွဲမှာမိနစ်60ကစားခဲ့ပြီးလူစားလဲအဖြစ်ထွက်ခဲ့ပါတယ်။မက်ဆီတယောက်ဝင်ပြန်ထွက်ချိန်မှာပလေးသက်တဦးကကွင်းထဲအသင်းဝင်လာလို့လုံခြုံရေးတွေထိန်းခဲ့ရပါတယ်။မိုင်ယာမီဟာဒုတိယပိုင်းမှာပဲဦးဆောင်ဂိုးရခဲ့ပေမဲ့ဂိုးပြန်ပေးလိုက်ရလို့ပွဲကတော့တကိုးစီတည်နဲ့ပြီးဆုံးခဲ့ပါတယ်။ပွဲပြီးဆုံးချိန်မှာနယူးဝဲလ်အိုးပိုင်းကစားသမားတွေကမက်ဆီနဲ့တဦးချင်းဓာတ်ပုံတွေ့ရိုက်ခဲ့ပါတယ်။မက်ဆီနဲ့နေ့တိုင်းကစားရမှာမဟုတ်တာကိုနယူးဝဲလ်အိုးပိုင်းကစားသမားတွေအားလုံးသဘောပေါက်ခဲ့ပါတယ်။မက်ဆီဟာကစားသမားတယောက်ချင်းစီနဲ့အတူဓာတ်ပုံရိုက်ပေးခဲ့ပြီးလက်မလဲခဲ့ပါဘူး။မက်ဆီလိုဘောလုံးဒီယော်စုကိုစံချိန်တင်၈ချိန်ရှာထားသူနဲ့လူတိုင်းဓာတ်ပုံရိုက်ချင်ကြတာမဆန်းပါဘူး။ပေမဲ့ကစားသမားတိုင်းကဘာပေါ်ကဘောလုံးကိုစွဲလမ်းတဲ့သူတိုင်းချစ်ခင်အားကြရသူကမက်ဆီလို့ပြောရမလို့ပါ။